ဒီကနေ့ပါတွေကရှမ်းပြည်တောင်ပိုင်းကနေပြီးတော့ရှမ်းပြည်မြောက်ပိုင်းဘုမာပြည်အရှိန်မြောက်ပိုင်းကိုတို့ပြည်တို့ရေဖွဲ့သားတွေခီးထွက်ဖို့စီစဉ်ထားပြီးမယ်ကားခက်ခဲကြောင့်ကားပြင်ဆင်နေရတဲ့ခက်ခဲကြောင့်မိုးကုတ်ကိုရွေးချယ်လိုက်ရဖြစ်ပါတယ်ဒီမိုးကုတ်ဟာဒီမာပြည်သားမကမင်းနဲ့တကဘာလုံးကြော်ကြားတဲ့ပြည်တံပရမျာတွေတံဘိုးမဖြတ်နိုင်တဲ့ပရမျာတွေကြောက်တံပရမျာတွေ ဖေးနေရမစို့နေရာတိုင်းမှာထွက်နေတဲ့ဂျရနာမြေပရမျာမြေလို့ခေါ်တဲ့နေရာဖြစ်ပါတယ်အခုဒီမှာမြေနေရာတိုင်းပဲဒီကြောက်လွာတွေကိုထိုးဖောက်ပြီးတော့ပုံးကွယ်နေတဲ့ပရမျာတွေကိုမြေသားတွေကိုခွဲစိတ်ဖြတ်တောက်ပြီးတော့ကြောက်တွေကိုရှာနေတဲ့လုပ်ငန်းခွင်တွေကတစ်ခုဖြစ်ပါတယ်ဒီတစ်ခေါက်ဒီဘက်မှာမိုးကုတ်သူမိုးကုတ်သားတွေအကြောင်းသူတို့ဘဝတွေအကြောင်းသူတို့မျှော်လင့်ချက်တွေအကြောင်းသူတို့အိ
होगा। ยืนนอนตอนที่มาเบเว่นเนี่ยลักษณะเล่าซาเล่าซาบ่ตอนเล่าซาแก่บ่ตอนบ่ที่มาเบเน่แก่เดี๋ยวมิวที่มาไม่เข้าคนนั้นแต่เองแต่นั้นแต่เองเนี่ยบ่อันนี้มิวโตที่มาเบเน่แก่เดี๋ยวแต่เบเน่เนี่ยจะมุกโกโย่ละนี่จะมาไม่ใช่ด่ะซาลัมซาเอาเอเลเมียวหน้าอีเนี่ยเด็ดเด็ดเบ้เทปีอะไรอาวุธทุ่งเนี่ยบ่บานเนี่ยบ่อันนี้เบเว่นเทปีมาละแก่เดี๋ยว เดี๋ยวมาเยาว์ลาเลนี่เสียเลยไม่ใช่เตลูเนี่ยเลยไม่ใช่เดี๋ยวมีเอามาไปที่เดนเบนเนี่ยเนี่ยพี่มาอารมณ์นี่เชลล์เนี่ยแกพี่เนี่ยเชลล์เนี่ยแกพี่มาคู่จะมาลุลิสอัมเตสุระเนี่ยเว็บไปมาเลยอารมณ์มีเว็บไปมาคู่จะนั่งรถดูข้าวเตี๋ยวไปเหนือไรเดาบ่ไอ้มาคุณเอาไปมาลุนี่ลุนี่อาเซียนตัวไรเดามาห้องสุดตัวเล็กดูข้าวเดาลูกไปที่สกัดเล็กแกเดาสุระมามาเต้นเงี้ยเลยไม่ใช่ที่เด สังอาณิดามันชีริวที่เชนเน่เป็นลูกสาวแกได้คู่สวยแต่ต้องเจอชีวิตบ่ผู้หญิงตัวเชนเน่สังอาเชนเน่ท้องเนี่ยคนนั้นเราชีวิตเนี่ยเศรษฐีจะจอดขายอาบุเลยแต่อาการก็มาเยาว์ได้เลยเจ้าสุดละกูอ่านเนี่ยช่วยเนี่ยสาเดียมีมาบ่าวได้การเนี่ยสาเดียมีเลยที่ตลอดเจอเราเลยที่พยายามไม่เอาที่เดิมเลย จะรู้ไหมกูอะไรกันเนี่ยแต่สามีย่ามาแล้วสมัยเป็นบ้าเป็นมาเส้นเนี่ยจ้าหรอวะกูการเนี่ยกูไปสานเนี่ยจ้าหรอวะที่เนี่ยนายยาไปยาเลยหรอจะมาลิสลูมิวเปล่าซาลาอะไรวิดีโอเดาว่าเราอะมาเราจะรอเลยจะรู้ไหมเราสาเกตอะไรสุดาตานะมาตั้งสุดาหน้าเลยอะไรที่หาปลาเจ้าเลยหาปลาเจ้าเลยสุดาหน้าเลยนั่นแหละคุณนั่นแหละกูอะไรบ่เอ็มเลยอายุสุดาเจ้าตาจ้าเลยอะคุณจะรออายุสุดาตลาดกูอ่ะตียกูเลี้ยงอาหารทางเวียเลยอะคุณสมัยย่าไห
ตัวเราตัวเพศสาวเลยอารมณ์มีสวยไปตัวมีชาชาวกันหาสุกว่าเท่ามาเว็บบางคนไม่ใช่เว้ยตัวเราเท่ามาขันเส้นเนี่ยขันหามีสุกว่าแต่บางมันไม่ใช่ดามะตัวการเนี่ยกูตัวเวสินเนี่ยจ้าละเว้ยอารมณ์ว่าไม่ใช่กันกว่าแต่มีอารมณ์รู้ป่วยจ้าเลยบ้างเลยเลยมันเล่าซาตาวเลยดูเวสเล่าซาตาวเลยสุดาดูเวสสายมาไปเลยเฮียมีอะไรเนี่ยตอนเราตอนเราไม่ได้ก้าวสุดท้ายมีอะไรสวยอ่ะพี่พี่สวยดิ่งอ่ะทำเราอยากเลยแต่บูเราสวยอ่ะมั้ย
Amalo buah mio jadi macam buah tu mian le. Amalo macam buah. Asal saya ya, biar kita ni ada macam ni. Luti lah dah ni di luar. Negera, biar ni ada macam ni. Jauh ya dua lusi, tetapi pihcne biar pihcne sebaya tu kukurap pihcne, dah bo. Jadi lobi sini di tempat malo. Pernah ni sebila jemaah di tamak, mereka balung ati jare. Mogu mew cipari, dekuk mogu mew tu mew dari ni, mogu cah, mogu sura, pelu le, mogu bapsi ni le, sura ni pada biro, mogu mew tu mew dari ni sekarang, pio biro tensan mawak mian, mengelawak mian. Di mogu, mogu mew le, cenderu mogu mew mati le, tu le ti yang le, lah mogu mew sape lu mew le pio lu yang, cenderu, cenderu mogu mew sura cenderu mui kerja ni, cenderu nale daro mogu pekorah le. Nau mati bermiami suruh mata kat orang mahu le monten hara dah akon kusi lah. Okay. Tapi lawas juga. Konsen ah. Okay.
ခုနကငါနဲ့ဖြတ်တန်းလာတဲ့မိုးကုံမြို့ကြီးကဟိုးတုန်းကမိုးကုံနဲ့အခုမြို့ကုံမိုးကုံနဲ့ဘာကွာလဲအဲ့မတာမကွာသွားပါတယ်ဘာကွာသွားပါရီကွာသွားလဲဆိုတော့ကျွန်တော်တို့စီဝင်တိုးတက်တာရောဘာရောကအများကြီးကွာသွားခဲ့တယ်ကျွန်တော်တို့ငယ်တုန်းကကြာလို့ရှိလို့ရှိရင်အခုဒီရဲ့အောက်ချမ်းသာတို့ဘာတို့ဆိုတာကျွန်တော်တို့စွဲတော်တွေပဲဟုတ်နောက်ဒီရဲ့အခုဒီမော်တန်နဲ့ဟိုးပိတ်ဆွဲအထိကဒီကြ
ကျွန်တော်တို့စီးပွားရေးအဆင်ပြေနေမှာရွှေပြောင်းလာကြတဲ့အခါမှာအကုန်လုံးဒါကြက်တဲသွားတာပေါ့ဒါလည်းလက်ဦးထိတောက်လျှောက်ပဲမိုးကုတ်ဇာတိမဟုတ်ပဲနဲ့လေရွှေပြောင်းလာနေမှာရှိလားရှိတယ်ဟုတ်ကဲ့ရွှေပြောင်းလာရေးရှိသေးလားဟုတ်ပဲမဟုတ်ရှိသေးတယ်နော်ဟုတ်ကဲ့ဟိုမိုးကုတ်ကိုလည်းဘယ်တော့မှရွှေလားကျွန်တော်1980နှစ်ဟုတ်ကဲ့83နှစ်ကရွှေဟုတ်ကဲ့မိုးကုတ်ခင်ဗျားအိမ်မက်
ထိုင်လျောက်ဖြစ်ပါတယ်ဟုတ်ဟိုလုံငယ်နဲ့နှစ်30နဲ့ကုမိုးကုန်းနဲ့လုံငယ်နဲ့နှစ်30ကဆိုရင်ကျွန်တော်ရောက်ခါစားပေါ့ဒီမှာကြောက်ပင်းတူးတဲ့ပုံစံကဒီနိုင်ငံတော်ကနေမှ corporation တခုပဲတူးတယ်အဲ corporation နဲ့လွတ်လပ်တဲ့ area တွေမှာကျွန်တော်တို့ဒီဒေသခံတွေကဒီရဲကြီးပေးပြီးတော့မှလက်တွဲလေးတွေပေါ့ living လက်တွဲလေးတွေတူးကြတယ်တူးကြတဲ့ခါကျတော့ဒီမြို့သူမြို့သားအများစုဟာအဲ့ချင်းဟာမဟုတ်သားတွေမဟုတ်သူတွေဆွေတီဆောင်းတဲ့အချိန်ကိုပြောလို့ရတာပေါ့နော်ဒါပေမဲ့နှစ်ပေါင်း30လောက်ကြာလာတဲ့အခါကျတော့ဒီဖက်ဆက်ခက်အခုလက်ရှိမှာဆိုကျွန်တော်တို့နိုင်ငံတော်နဲ့ဒီလုပ်ငန်းရှင်တွေနဲ့အကျိုးတူလုပ်ကြတဲ့ခက်ပေါ့ဒီခက်ရောက်လာတဲ့ခါကျတော့ကျွန်တော်တို့ကြောက်တူတဲ့ပုံစံပြောင်းသွားတော့ခဏလုပ်ငန်းရှင်ညီတွေကကြောက်တူတယ်ကျွန်တော်တို့ဒေသခံအခြေခံလူတန်းစားတွေကအလုံးလက်မဲ့ဖြစ်ပေါ့မယ်အခုလက်ရှိနေတာမှာတော့ကျွန်တော်တို့မကုတ်ဒေသခံတွေရဲ့စီးပွားရေးဟာအတော့ကြက်တဲပြီးတော့မှဒါတော်တော်များများဒုက္ခရောက်နေတဲ့အချိန်ပေါ့အဲ့ကျွန်တော်တို့ဘောတူတာမိမိုးကုတ်စီးပွားရေးကအရင်နဲ့မတူဘူးတော်တော်ကြက်တဲလာတာဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဘာကြောင့်ကြက်တဲလာလဲဘယ်လိုမျိုးကြက်တဲလာလဲဆိုတော့ကျွန်တော်တို့အမြင်ပြောပြမယ်ဆိုရင်ဘယ်လိုကောင်းလဲဆိုတော့ကျွန်တော်ပြီးခဲ့တဲ့ဟိုဟွာပေါ့နော်လွတ်လပ်ရေးရပြီးသားအချိန်လေးကျွန်တော်စပြောမယ်ဆိုရင်ကျွန်တော်တို့ဖတ်စာပလာခင်မှာကျွန်တော်တို့ဟိုဘယ်လိုကောင်းလဲဆိုအဲ့ချိန်တုန်းကအကြောင်းမြတ်တူဖို့ခွင့်နဲ့ပတ်သက်ပြီးအစိုးရဘယ်လိုမျိုးလုပ်ခွင့်ပြုထားလဲဆိုတော့တူးချင်းနဲ့အစုအဖွဲ့လိုက်၄-၅ဦးအစုအဖွဲ့လိုက်နော်ဘလော့ကမှာတော့ဟိုအကြောင်းမြတ်ကိုလိုင်စင်တင်ပြီးတော့မှမြည်သည့်နေရာမှာမဆိုလွတ်လပ်စင်တူဖော်ဝင်ပေးတယ်အဲ့လိုမျိုးတူးချင်းကိုဟိုဘလော့ကမှာတူဖော်ဝင်ပေးတဲ့အစုရှိသလိုနောက်ကျွန်တော်ဆက်တွင်းနေရှိရပါတော့ဆက်တွင်းနေမှာဆိုလေအဲ့ဒီအချိန်တော့သူခွင့်ပြုထားရတယ်ဆက်တွင်းနေကိုအခုလိုမျိုးပြည်ဆက်ကရန်ရာကြီးတွေနေလည်းမဟုတ်သေးပဲနေကျွန်တော်တို့ဘုံစုပ်ပိုက်ကိုကအစပေါ့နော်အဲ့ဒီအချိန်တော့ဘလော့ကမှာပနလက်မထက်ပိုမပိုအောင်မြင်းကောင်ကြီးဘလောက်ထက်ကြီးတဲ့ဆက်တွေမှာတုံးအောင်ဆိုပြီးကတ်တက်ပြီးတော့မှလိုင်စင်ကိုထုတ်ပေးတယ်အဲ့ကျင်တော့ license ထုတ်ပေးရတယ်ကျွန်တော်တို့ဒီအဲ့ဒီတော့အကြောင်းမြတ်ဥပဒေကဘယ်လိုမျိုးဟိုကာကွယ်ပေးထားလဲဆိုတော့ဒီဒေသခံတွေကိုဘယ်လိုခေါ်မလဲဆိုတော့ဒေသခံတွေကဟိုဆက်တွင်းလို့ဆိုရင်ဒေသခံတွေပဲလုပ်ခွင့်ပေးတယ်ဒီလိုမျိုးအကဲလို့ဆက်တွင်းလုပ်ချင်တယ်ဆိုရင်အခုလိုမျိုးကျွန်တော်ပြောသလိုပေါ့နော်ဟိုတူးချင်း public ကလုပ်ွက်လေးတွေနဲ့အစလုပ်နေလုပ်ပြီးတော့မှအဲ့ဒီအရာလေးမှာကြောက်ကြီးကြောက်ကောင်းအနိုင်နေအဲ့လိုမျိုးပေါ့ဟိုနာမည်ကောင်းရတစိမ့်ရပြီဆိုမှနောက်၅နှစ်ဆိုင်နှစ်တန်ဒီမှာသူတို့ဆက်တင်းတူပေါက်ကင်းလိုက်စင်းတို့ထုတ်ပြီးအဲ့လိုမျိုးလုပ်ခဲ့တာပေါ့နော်။နောက်ဒီလိုမျိုးအဆင်မပြေလာမှုတခုကလည်းဘယ်လိုဖြစ်လဲဆိုတော့အကြောင်းမြတ်ထွက်ရှိမှုနဲ့တိုးတက်လာတဲ့လူဦးရေကလူတိုးတက်လာတဲ့လူဦးရေကိုမှီအောင်လို့အကြောင်းမြတ်လုပ်ွက်တွေကမရှိတော့တာလေတပိုင်းပါတော့။နောက်ရှိတဲ့အကြောင်းမြတ်လုပ်ွက်တွေကိုလည်းတူဟိုဘလော့ကမောက်ကကျွန်တော်ဥပိုင်တို့ဟိုအကျိုးတူတို့ဆိုတော့ဟိုဘခမောက်ကလုပ်ငန်းတွေနဲ့ဟိုဘခမောက်ကတူဦးတယောက်ထရပဲရပကြီးအုပ်ပြီးတော့မှလောက်ကင်ဝင်ရထားတဲ့အတွက်အဲ့လိုမျိုးကလည်းအများပြည်သူနဲ့မတက်ဆိုင်တော့လို့ဖြစ်လာပြီးတော့မှဟိုလုတ်ွက်ဒီနေလာတာတပိုင်းဒီလိုမျိုးတူဦးဒီဟိုပိုင်နဲ့တွင်းနေရများလာတာတပိုင်းကြောင့်ဟိုစူပိုက်ချက်တဲလာလို့ပဲကျွန်တော်အနေနဲ့ခင်ဗျအရင်နဲ့ကွာတာပေါ့နော်တခြားတပြည်တရားသူတွေလေမသိတဲ့သိသွားအောင်ဆိုရင်ဘိုးကုတ်နဲ့ပတ်သက်လို့ဘာများဖြစ်ပြောကြမလဲဘိုးကုတ်ဆိုတာဘယ်လိုမျိုးလဲကျွန်တော်ပြောမယ်ဘိုးကုတ်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှိရင်မိုင်းရှူးရှိမယ်မောက်ဖားကန့်ရှိမယ်မိုးကုတ်ရှိမယ်ပေါ့အဲ့ဒီဒေသတွေကပြည်သူပြည်သားတွေပေါ့အခြေခံလူတန်းစားတွေရဲ့မျှော်လင့်ချက်လို့ပြောလို့ရဟိုတခြားဒေသတခုမှာဆိုလို့ရှိရင်လူသားတယောက်ကအခြေခံဘဝကနေဖွံ့ဖြိုးတိုးတက်ဖို့ဆိုတာဘဝကြီးတစ်ခုလုံးတော်တော်ရုန်းကန်မှာအဆင်ပြေနိုင်တဲ့အနေအထားရှိပေမဲ့ဒီဖားကန့်တို့မိုးကုတ်တို့မိုင်းရှူးတို့ဟာလူငယ်တွေရဲ့မျှော်လင့်ချက်ပေါ့ဒီချမ်းသာတဲ့လူတယောက်ရဲ့ဘဝနဲ့ဆင်းရဲတဲ့လူတယောက်ရဲ့ဘဝနဲ့ဟာအကြောက်တဖွဲ့ပဲချားတယ်ဘောတော့ဆိုတာကအခုချိန်မှာကတွေးမှုလူငယ်တွေကအများစုတွေးလုံကြတာလေဒါပေမဲ့လှုပ်ရှားမှု
တွင်းလောက်ကွက်တည်းလည်းမရှိဘူး။ဟုတ်။ဘိုးကလူရဲ့ဒီမှာအလုပ်လုပ်ဆံမရှိတဲ့အတွက်တတိတရွာသွားနေကြတယ်။အိမ်တိုင်းအိမ်တိုင်းမှာလုပ်ငန်းမစုံတော့ဘူး။တချိန်ကဘိုးကုတ်ဆိုတာရွှေပြောင်းလောက်တာတွေဟိုလက်ခံပြီးအလုပ်ပြီးတယ်မြို့။ဟုတ်ကဲ့။တို့တော့အခုချိန်မှာတော့ရွှေပြောင်းလောက်တာတွေစီကနေပြီးတော့ပြန်ပို့တဲ့ငွေနဲ့ကျွန်တော်တို့မျိုးရဲ့စီးပွားရေးရက်တည်နေတယ်။တခြားမျိုးမှာပတ်စံရှာပြီးတော့ဒီပြန်ပို့ရလား။ဟုတ်တယ်။ဟုတ်တယ်။အဲ့လိုမျိုးမျိုးဖြစ်နေတယ်။ဟုတ်။အဲ့တော့ဟိုမျောလင်းချက်တွေတချိန်ကမျောလင်းချက်တွေရဲ့ဟိုရောင်ကြီးရောင်ကြီးဦးမျိုးပေါ့သို့တော့အခုချိန်မှာမျောလင်းချက်တွေမေးမိန်နေတဲ့မျိုးမျောလင်းချက်တွေနေဝင်နေတဲ့မျိုးလို့ပြောလို့ရပါတယ်မိုးကုတ်နဲ့ပတ်သက်လို့ပြောစရာဆိုရင်အဲ့ကြောက်နဲ့ပတ်သက်ပြီးတော့တခြားဘာများပြည့်လို့ပြောစရာရှိသေးလဲကြောက်ထူတာနဲ့ပတ်သက်ပြီးတော့လေကြောက်ထူတာနဲ့ပတ်သက်လို့ပြောပါလေကျွန်တော်တို့ဒီတဘောပတ်ဝန်းကျင်နဲ့နည်းနည်းပြောချင်ဟုတ်ကဲ့ကြောက်တွင်းနေမြေမိုင်းတွင်းနေမြေဆိုတော့တဘောပတ်ဝန်းကျင်ကတော့ပျက်စီးရတယ်ပျက်စီးရမှာဒါပေမဲ့ဒီပျက်စီးတဲ့တဘောပတ်ဝန်းကျင်ပေါ်မှာတို့တာဝန်ယူမှုတာဝန်ခံမှုရှိဆိုတော့ကျွန်တော်တို့ဒီတို့လုတ်ကွက်ကြောင်မလို့ဒီအေးအင်းကြီးဖြစ်သွားပြီဒီချိုင်းကွက်ကြီးဖြစ်သွားပြီတို့ပြီးတာနဲ့တာဝန်ပြန်ဖို့ခဲ့ပြီမူရင်းပါအပင်နေရှိတယ်ပြန်ဆိုင်ခဲ့တောင်တောင်ပြိုသွားရင်အဲ့ဒီနေရာမှာတောင်တောင်ကိုပြန်ဖြစ်အောင်ပြန်တည်မယ်မူလပေါက်ပင်တွေတဘောပေါက်ပင်တွေနဲ့အနည်းဆက်ဆုံးတော့ပြန်တည်ပြီးနေဟုတ်စားကြတဲ့အချိန်ဒီအခုချိန်တည်းအောင်ပါကျွန်တော်တို့ဒီတာဝန်ယူမှုမရှိဘူးဒီပေါ်မှာတာဝန်ခံမှုလည်းမရှိဘူးဒီတိုင်းပဲထားပြီးတော့ဒါပြန်သွားကြတာပဲဘာဝါပတ်ဝန်းကျင်ထိလိုက်တဲ့အဲ့လိုကင်းကျဲကြီးချဲကြီးတဲ့တွက်လေလူရဒီမှာကလေးတွေရေသွားကူးနေအဲ့တော့ကလေးတွေတည်တာနေတာတဲ့တနေ့တနေ့ကိုဆိုကလေးစိတ်ဦးနောက်ကတည်နေအဲ့တော့သူကပြင်းကိုပြန်လဲမဖုံးခဲ့တဲ့ပြင်ရေတွေလဲဆိုကလေးတားရေကူးစရာဖြစ်ပြီးကလေးတွေစောတော့တယ်အဲ့လိုကိုရက်ဆက်တဲ့ကြောင်သားလေးအများစုတည်ချာပေါ့အဲ့လိုလေးဖြစ်တယ်ကျွန်တော်တို့မြို့မှာဒီသိပ္ပံနည်းပညာဝန်ကြီးဌာနကနေတင်ထားတဲ့ကြောက်ထွက်တဲ့မိုင်းနီးနေမြေဧက1000လောက်ရှိရယ်ဒီမှာလည်းမြေသိမ်းရသိမ်းရှိတာပဲလားဧက1000လောက်တင်ထားတယ်အဲ့ဒီဥစ္စာတွေကိုကျွန်တော်တို့ကနောက်တစ်ချိန်မှာနိုင်ငံတော်ကဖြေလျှော့တဲ့အခါမှာဒီလုပ်ငန်းရှင်ကြီးတွေကိုဒီမြေတွေကိုရောင်းပေးတာမျိုးမဟုတ်ဘဲနဲ့ပြည်သူတယောက်ကနေပြီးတော့ဒေသခံပြည်သူတယောက်ကရွာသူရွာသားတယောက်ကနေပြီးတော့သွန်ပေါက်တစ်ပေါက်ကိုစင်းတယ်ဆိုလို့ရှိရင်တရစာဆက်ကြီး3000ပေးရတယ်အဲ့ဒီနည်းမျိုးနဲ့ကျွန်တော်တို့ပြည်သူတွေကကြောင်းမြက်နော်ကြောင်မြက်တွေကိုပြန်ပြီးတော့နိုင်ငံတော်ကိုပြန်အခွန်ဆောင်ပြီးတော့ကြတော့ဒီလိုတန်းတိုင်းတစ်ပိုင်းတူးခွင့်ရမယ်ဆိုရင်ဒေသမှာအဲကြောက်တွေပိုပေါ်လာတဲ့အခါမှာကြောက်ထွက်လာတဲ့အခါမှာကျွန်တော်တို့ကြောင်းနဲ့လက်ပတ်နေတဲ့မျိုးကအားလုံးအဆင်ပြေမှာပဲအဲ့ဒီတနည်းပဲရှိတာဒါမှမဟုတ်ဆိုလို့ရှိရင်တော့ရန်နာမြေရဲ့တဖြည်းဖြည်းနဲ့သူများလာတူးတဲ့မိုင်းကြီးဒေသဖြစ်သွားပြီးပြည်သူတွေကတော့အဝေးရောက်သွားမှာပဲပြည်များထွက်တဲ့နေမျိုးဆိုတော့စိတ်အေးချမ်းတယ်ရန်ငြိမ်းချမ်းပါလို့ရန်နေတဲ့နေမျိုးတစ်မျိုးပါဟုတ်ကဲ့အဲ့ဒါကြောင့်လည်းကျွန်တော်တို့မပြန်တော့ပဲနေနေတော့ကျွန်တော်လည်းမပြတော့ဘူးမပြတော့မပြတော့ဟုတ်ကဲ့အခုငိုးငိုးမြေမှာထွက်တဲ့ရတနာအားလုံးထက်ဟုတ်လားအထုအမြတ်ကတော့မိုးကုတ်ဆရာတော်များဆိုရင်ရတနာတပားလေဒါလည်းပေါ်ထွက်ပေါ်ထုံးတာပေါ့ဟုတ်ကဲ့နောက်နာကမိုးကုတ်ကိုလေရေကြီးဘာဖြစ်စေချင်တာဘာများရှိမလဲဟုတ်ကဲ့ကျွန်တော်တော့ပြောရင်တော့ကြောက်ကြီးပုံမှာပဲမိခိုးတဲ့တွင်းပဲကြောက်ရတူတဲ့မြို့မျိုးခုပေါ်မှာမိခိုးတဲ့မိမျိုးမှာဖြစ်စေခြင်းဘုရားအဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဗျာကျေးဇူးပါနော်မိုးကိုနေပြောင်းကောင်းပေါ့ပြောင်းကောင်းနေပန္ဒပေါ့ပန္ဒမခေါ်နိုင်ဆိုရွာตายာတဲ့ဟိုတော့ဥနေဝေဥနေဝေခုခေါ်တော့အရေးမယူတော့ထင်တယ်ခေါ်တော့အရေးယူရလားမစ္စတာပန္ဒဆိုတော့ဒီကစစ်ဘူရဲ့အနာပဲပေါ့မခေါ်ရဘူးတဲ့သူတို့လူတေတော့အမတရားနော်ဘဘူးကပင်မတေးထက်ခဲ့ကြတယ်ဘလုံးမြုပ်ထားခဲ့တယ်အဲ့လိုနေမှာပေါ့နော်စစ်တင်ညာတော့ပြောပတ်တဲ့ပဲတော့လားငါဖြားဖြီးလို့စုံတာခမင်းများလို့ပြောတာပဲလူကြီးကတော့ကိုယ်ကတင်ညာလို့ခေါ်တာပဲဒီမှာအင်္ဂလိပ်လူမျိုးပေါ့ကျွန်တော်မမေတုံးကတော့ရှင်းနေတာပဲလူကြီးတွေလက်ခုပ်ပေးတယ်လည်းတနည်းတချင်းတချင်းလာရှင်းပေးတာခုတော့တုံချိုးတချိုးတော့ပဲကျွန်တော်လည်းပဲရွှေရှားကြောက်ရှာငယ်ဖြာမိတေအဲ့လိုအဲ့လိုတက်ဘွက်တေတာမဟုတ်ဘူးအဖျားနဲ့ယောဂနဲ့စခန်းချတာတော့ကျွန်တော်အိမ်တဝိုက်မှာပဲလို့ပြောတော့ပဲမြုပ်ကြီးလို့ခမတဲတာလဲထရှင်းထပြင်းတော့ပိုကောင်းတော့ပါအဲ့ဒါအရင်မနေ့ကတည်းကစီပင်ကလာပြင်းထားတဲ့အောက်ချို့ရောကြောက်ရောကပြူရောက်ကုန်တော့နေပေါင်းကြာတော့နိုင်ငံတော်ကလာကြည့်တယ်လေခဏခဏဆိုရည်ဦးနေဝင်ခေတော့လာကြည့်ရဲ့ခဏခဏဒါပေမဲ့တော့သူကမရှင်းဘူးရွာထဲကပဲလရှင်းပေးရပြင်တိုင်းတော့ပိုကောင်းတော့ပါဗျာတော့စိတ်ကြိုက်ဘယ်လိုပြင်တမန်တလင်းခင်း
हर मला हेलो लगे नाइन कौन हो ยันได้ยันได้แล้วได้เรายานูทาเราเปล่าเราเว้ดูจีโหรว่ามีบ้านเดียวไม่เจอแล้วตรงมามีก็ได้ติโลเว้าเราเปล่าเราเว้าเราก็ไม่ใช่เรามามีแล้วตาตาทาเว้ตะกะย่วยเราไม่ใช่เราจนเรามามีเรา เจ้าละดีเล่มปัญญาโหวานาปาเดอภิเมเล่แท้กะแลดีมิอุฟลาลุลาเดซอดีเบกกูอ่ะเจ้าละปาฑิมีปาละบ่เปียอพัวนี่เจ้าละอภิอ่ะปัญญาสักขันบ่เจ้าละอภินาเนี่ยเจ้าละปัญญาเปลี่ยนเต็มบ่เนี่ยอ๋อเจ้าละดีสิทธิ์สิทธิ์ป้ายสั่นอ่ะแลสั่นนะซอเจ้าสิทธิ์เหนียวอภิอ่ะเตียะเลยลุจาเลยวิบวรณอาทุจาละบ่เสิทธิ์สิทธิ์เหนียวมาละดีจောက်ด้วยปัญญา ตีดีเนียนๆด้วยหน่อยมาพ่อเจ้านี่ท้าบ่หมดดีเปียเจนเราก็เลิกไปอ่ะเลยเจ้าก้าวก้าวลงบ่แต่แม้เจนเราประมาณနိုင်ငံเราတော့သူတို့အစ်မဲမမီဘောဗျာတွေးတာဗျာကျော်ကျော်တပွဲအရင်ကြီးလိုက်တာဗောဘယ်ဘယ်မျက်နှာရှိဘယ်ဘယ်မျက်နှာဖြစ်နိုင်ကြီးရှိတယ်ဆိုတော့အရင်ရှားတယ်ဗောဗျာပယ်တဲ့နေရာတွေပယ်မှာဗော เจ้าจะดำเยอะจะเจ้าก็อตันရှင်เพียงลงอ่ะเราอะตัวกูจนเราอ่ะดีกว่าเจ้าด้วยอย่างจริงมั้ยจิเปียนเบียร์ดิเปเนี่ยเบเบ่เม็ดน่ะท่านอกางซงเลยสออะเราจนเราอ่ะเล่ลาบ่อะบีมาเบเบ่เม็ดน่ะตีจาไปสอเม็ดน่ะก็จนเราอย่างซะอาจารย์ลองไปอ่ะบ่ลองไปชมไปลองมั้ยเราอะหลุลองอ่ะ กูจะเอาเรื่องมีตัวอย่างว่าจรเราปัญญาสัตว์ดินเนี่ยเฉยๆว่าจ้ะเราเจ้าก็ลําไม่ก้าวเราย่าเลยบ่เนี่ยทุกข์จ้ะเราเปี่ยวเลยพี่เนี่ยอะไรไม่เจ้าก็เจ้าเนี่ยอีตัวบ่หมูตีแล้วผิดเหมี่ยวผิดตัวบ่เนี่ยดีอัญญะမျိုးซ้ํามาจ้ะเราอีกวยเล่หมู่เนี่ยญาเลยเนี่ยตะเพิ่นเนี่ยตะเพิ่นมันตูจ้ะอนิปยาฤทธิ์ดีดังนั้นก็เราอาแท้ๆมาก่อชื่อจ้ะเราอเป็ดชื่อจ้ะเรา อเมียวตุยดาลงจ้ะတော့ปอละมั้ยဆိုရင်အဲ့ဒါဆိုကိုရကျင်တဲ့ဝိတ်ချိန်မရလာရင်တော့အဲ့ဒါကြတော့အရှုံးဖြစ်တာပေါ့ဗျာဒါမှန်ပေါ့ဟုတ်ဒါမှန်ခေါ်တော့ပေါ့ဒါရှစ်ွက်ပေါ့အဘုတ်ချပြီးပြီဆိုတော့ကျွန်တော်ဒီအောက်မှာအောက်ချက်ရှာဆိုတာခေါ်တယ်အောက်ချက်ရှာအောင်16ွက်ထိုးပေးရတယ် ဒီကြောက်လို့ဘယ်ဟိုတိုက်ရတော့ဒီကြောက်ဖြစ်မယ်ဆိုတာတိုက်ရတော့ပြောလို့မရဘူးကိုကံမမူတည်တာပေါ့ဗျကံမလည်းမူတည်တာပါလေသူရဲ့အထဲထဲမှာပါဝင်ထရအောင်ကျွန်တော်တို့အရိုင်းမှလေ့လာတယ်ဘယ်မှလေ့လာတယ်ဒီအချက်ဒီအချက်တွေရှိနေရင်ကိုယ်အတွက်မှအနေရဖြစ်နိုင်တယ်ဒီအချက်ဒီအချက်တွေမပါဘူးဆိုရင်တော့ဒီကြောက်ကကိုယ်အတွက်မှအကျိုးကံဆောင်ရင်ပိုနိုင်တယ်ဆိုတာခွဲခြားကြည့်ရတာပေါ့ ဒီတပွဲကိုဝယ်မယ်ဆိုရင်ကိုကတတ်မှတ်ဈေးတစ်ခုနဲ့ကိုရောက်စားမှုတဲ့အကြောင်းနဲ့ရှင်ရတာပေါ့ရှင်ပြီးအဲအကြောင်းရဲ့တန်ဖိုးကပေးရမယ့်ဈေးနဲ့မြင့်နေပြီဆိုရင်ကိုကမဝယ်ရဲတော့ကြာတော့အရင်လိုအမျက်တရားနဲလာတဲ့အတွက်ဒီမှာမရင်းနေကြတော့ဖေဖေရောရှားပါလာပြီကျွန်တော်တို့မှာ
ยินน่ะลงงานไปนี่แล้วลงอ่ะล่ะยังกว่าช้าผมอย่างนี้ยินน่ะตะไดตะไปตะนายนู่บ่าลงเอาสู่เนาะกว่าที่ที่มาเว้ยกูย่าเลยกูที่ถาไว้สิแต่ถาไว้แต่มายังไม่ย่าเนาะครับกูจะเอาจุดขึ้นดิพี่แต่ด้วยตะอุติเอาไปแล้วเนี่ยย่าตัวบ่ครับ มานี่เนี่ยส่วนเนาะมิชุกันถั่วได้รู้ก็จ๋าเลยจ้ะจ้ะเราตกสู้ลูกขอล่ะเปียแต่อะเนี่ยหน้าเลยเอาเนาะถ้าจ้ะเราที่มิชุกันถั่วได้กว่าเปียโอ้เป็นมังคอตองเตอร์โตมุปอกตังบอกคือ สุดท้ายเนาะจนเราสุดท้ายไม่ได้บ่เราจุดดูบ่เว้ยแต่แบบลูมิโอบ่าละกวยด้วยละเว้ยสิเราจุดก็เราจุดดูบ่เว้ยจนเราคางเส้นเจนเราสุดท้ายเราบ่โอ้คางเส้นเจนเนี่ยเจ้าจีเจ้ากางยาเส้นเจนเนี่ยตัวเราจนเราเล่นงานมาโอ้เมจิเอาได้มาสิเลยเจ้าแม่นาเลยกางกางยาเส้นเจนนะบ่อันนี้เราสุดท้ายไม่ได้กูอยู่อย่างเจมูสุดเราโกเชนเนี่ยแต่อะไรกูน้องอันตันไหนส่งเนาะไอ้เราสู้ซ้อมไม่ได้บ่เนี่ย เจมูก็จุนเราไม่เปลี่ยนเปลี่ยนทิ้งทิ้งเนี่ยอันนี้เนี่ยแต่จุนเราว่าสั่งยาเช่นเช่นมาเลยเว้ยคุณมึงได้เข้ามาแล้วก็ตรงตาจังจุนเราที่ย่าอะไรที่หัวใจเดียวจุนเรา ที่สาบีมาตรงไหนยินเจมูมาตรงไหนบ่เบี้ยฉันนี่เอ้ยอะคุณนัทท้องเดี๋ยวเช่นนี่กงน้อยบีดอะคุณน้องนัทท้องเดี๋ยวกูฉันมีดาดีนี่ตึกเปรอะด้วยกูจันนรู้ว่าตุ๊กซูลูกขอได้มีชุกันเปรอะเจ็บปานนี่ยินเจ็บปานเลยจันนรู้ฉันมีอยู่ดีด้วยแต่ที่นี่น่าดีเอ้ยโอ้จะบ่เนาะโอ้ท้องนั้นเส้นน่าจะลิสุดาโรจันนรู้ดี เฮ้ยฉันนี่ตัวก็โอ้จันนรู้ว่าทิ้งดินตัวเมื่อเส้นน่ะตะคุบะตะคุบที่มาเมียนี่อะไรก็โมกุตุโมกุตารีเจ้ายองเวเล่าเต็นนี่อะไรเรียกตะคุบเชื่อบาร์เรมบ้านจันทาวเวลุขวบาร์เรมโมกุตุโมกุตารีเอ็ดีก็เต็มไปด้วยความเชื่อเจ้าตุยอะไรเจ้าเซย์อะไรเจ้าตุยอะไรเจ้ายองเวอะไรลงงานนี่เรียกตะคุบเชื่อทาวเวซีลุขวบาร์เรม ทาวเวสุดาจันทร์ทาวเวอ่ะยังนึกว่าจันทร์รู้ชีจันทร์รู้พูดไปเลยก็ขอเรียกขอเลยบ่จันทร์ท้าสุดาดีจีเลยมาเลยจันทร์รู้บอกว่าท้าขอเราเนี่ยไอ้ท้าเนี่ยว่าจันทร์ท้าเป้บ่เนี่ยท้าเป้ตัวเจ้าไว้หมดตัวท้าเป้ลูกขอละอะคุณลุงมีอุปสรรคเอ็นบีเอ็นบีเอ็นบีเอ็นก็เลยได้ทำนี่ไปเลยช่วยจับไปดอกมาอะไรสั่งกันที่นี่ไล่ไว้อะไรเดี๋ยวชาวบ้านตัวเนี่ยยังนึกงานไหนชาวไหนมาเปลี่ยนละ
အလူတွေဝေးရတာကျွန်တော်ကြားလည်းမကြားသေးဘူးကျွန်တော်မြည်တော့ပေးတာအေးပေါ့အဲမကြိုက်ဘူးပေါ့ဆာမွေးနဲ့ကြက်သားစားချင်ရောင်းသွားဘာသာမင်းအကြီးတော့ဘယ်မှမပြချင်းတော့တူဝဲတယ်ဒါမျိုးခင်းလေတူရောင်းမလားရောင်းလားခွန်းတားတယ်မရဘူးကောင်းကောင်းပေးလေရောက်ဒါလေးနဲ့ကျွန်တော်တို့ကြောက်ပြတဲ့ခါကျတော့ဒီကြောက်ကုန်တွေကဒီထားလေးထဲမှာကြည်တာပေါ့နော်ကြည်တဲ့ခါကျဒါကိုအမိပြုတ်ပြီးတော့ထားပွဲပေါ့ကြောက်ရောင်းကြောက်ဝဲလို့တဲ့ထားပွဲခေါ်တာပေါ့ပြင်းလို့ရတဲ့ပိုင်းမှာလည်းဇာတိသားကိုပဲလိုင်စင်ပေးတယ်။အခုဒီဘက်ပိုင်းမှာကျတော့ဒွဲခဲရောက်တဲ့ခါကျတော့သူနေရလဲသူစုံလာတဲ့ခါကျတော့ဖက်ဆတ်စုံလို့ထပ်ပေးတာပေါ့။ဖက်ဆတ်စုံထပ်ပေးတယ်အရင်ကတော့သားသမီးတွေရှင်ရလို့ပုဂ္ဂလိကတွင်းနေပါလေထဲ့ရင်နည်းနည်းပပရနိုင်သေးတယ်အခုကမြှော်လင်းချက်မရှိဘူးအဲဖက်ဆက်တွေတဲ့ဆိုတော့လကပဲပေးတာလေသူတို့ကလကနဲ့ကတော့မလုံလောက်ဘူးအေးငါသားတို့ရေးထားတော့ဒို့ပြေဒို့မြေပဲဒို့မြေတော့မဟုတ်တော့ဘူးတဲ့သူများမြေဖြစ်နေနော်အမေတို့ပြုံးကြောတွေးလို့လည်းမပြောရဲပါဘူးတကယ်ကိုမပြောရဲဘူးလုံပိုင်ခွင့်မှမရှိတာကျွန်တော်လောလောလာလာတော့လာလှုပ်ရှားလို့ရတယ်လေဝယ်လုံးလုံးနောက်ပိုင်းတော့ကျွန်တော်တို့စီးပွားရေးပိတ်ဆို့မှုတွေကအစဖြစ်လာတော့ကျွန်တော်တို့လည်းတော့ဒီလုပ်ငန်းကငွေကမှဘာလဲဆိုတော့ကျွန်တော်တို့ဒီစီးပွားရေးပိတ်ဆို့မှုလုပ်လိုက်တော့အကုန်လုံးနည်းနည်းတော့ကျက်တဲတာပေါ့ဗျာနော်ခုကျွန်တော်ထင်တာကတော့ဒီလိုတချို့လုပ်ငန်းရှင်တွေအတွက်တော့ဟိုလော်ဝကြီးအုပ်တဲ့လုပ်ငန်းရှင်တွေအတွက်တော့ကောင်းပါဒီကျွန်တော်တို့လက်ကိုလက်အောင်ငယ်ရတဲ့တော့ဒီတိုင်းပဲဘာမှမထူးဗျာနှစ်20လောက်30လောက်ဒီတိုင်းပဲသွားနေရဒီတစ်ခေါက်မိုးကုတ်မြေပရမားမြေဒီတစ်ခေါက်တို့ပြေတို့မြေအစီအစဉ်မှာတော့ဘိုးတော်ကယေရနာစိန်ကြောက်ကိုစည်တောက်ကစားခဲ့တဲ့မြို့အခုတော့တယန်ဇာရချိန်စာတင့်နေပြီလားလို့ခန်းစားနေတဲ့မြို့သူမြို့သားတွေရဲ့မိုးကုတ်မြို့ဒီမြို့ကြောင့်တင်ဆက်ပြီးပေးခဲ့တာဖြစ်ပါတယ်ဆက်ပြီးတော့ဒီရှမ်းပြည်မြောက်ပိုင်းတခွင်ပြင်ကပြည်သူလူထုဘဝတွေကြောင့်တင်ဆက်ပေးမှာဖြစ်ပါတယ် TV တို့ပြေတို့မြေအစီအစဉ်ကိုဆောင်မြော်အပိတို့အထူးပဲကျေးဇူးတင်ပါတယ် DBDM facebook.com မှာလည်းတို့ပြတို့မြေကိုကြည့်နိုင်ပါတယ် DBB DBTM website မှာလည်းကြည့်ရှုနိုင်ပါတယ်